ကိုဗစ်ရောဂါအများဆုံးထိ ंछ ုတ်ဖို့ဆိုရင်နိုင်ငံရေးပါတီတွေကိုလူဦးရေ90%အနားပြလှည့်လည်ခွင့်ပိတ်ထားတဲ့ကိစ္စရက်ကိုဥပဒေအရာပုံမှုတင်ချက်ဖို့လိုအပ်နေတယ်လို့မွန်ပြည်နယ်ပြည်သူ့ကြမ်းမာရေးဦးစည်းဌာနဒုတိယပြည်နယ်ဦးစည်းမှုကပြောပါ ware ။ဒီသတင်းကိုသုံးလနဲ့ထုတ်ပေးဖို့ထားပါ ware ရှင်။မွန်ပြည်နယ်မှာတော့ကိုဗစ်ရောဂါဖို့တွေးဆမှုအရာနိုဝင်ဘာ၁ရက်နေ့ညနေပိုင်းအထိကိုဗစ်တိပြလူနာ600ယောက်90ယောက်ရှိလာခဲ့တာဖြစ်ပါတယ်။ဒါပြင်တစ်ဖက်မှာလည်းနေစင်းတဲ့မြကိုဗစ်တိပြလူနာတွေတွေးဆနေတာပါ။ လို့အစီအမတော့ရွေးကောက်ဝဲကလာဖြစ်တဲ့အတွက်ကြောင့်ကော်မစင်ကနိုင်ငံရေးပါတီတွေကိုလူရည်90ထပ်မဖို့တဲ့အင်အားပြလှည့်လည်권ပြေးရထားတာပါအခုလိုအခြေအနေကြောင့်ကိုဗစ်ရောဂါအများဆုံးထိန်းချုပ်နိုင်ဖို့ဆိုရင်နိုင်ငံရေးပါတီတွေကိုလူရည်90နဲ့အင်အားပြလှည့်လည်권ပြေးရထားတဲ့ကိစ္စရက်ကိုဥရိယပုံပုံတင်းချက်ဖို့လိုအပ်နေတာပါဒါကတော့အခုကစက်ဆံရရလည်းတားမြင့်နေတယ်ပေါ့နော်ဒါမဲ့လူ90ထက်ပုံစုမှုရဆိုတော့90ရင်း90ခွင့်ပဲလှည့်လူရတဲ့သဘောဖြစ်နေတော့ဒါက ဒီထက <itation> <laughs> <C ourse> ်ကအုပ်ဝတဲ့ကမနေ့ပြန်တင်ကြမှာပဲတနင်္ဂနွေနေ့နဲ့ထိန်းနိုင်အောင်ပေါ့။အရာတွေတော့ဖြစ်တာပေါ့။ဟုတ်။ကိုဗစ်ရောဂါကိုတွေးဆမှုရမွန်ပင်ရဲ့အခြေအနေဟာရောဂါထိန်းချုပ်နိုင်မှုလိုအပ်နေသေးတဲ့အပြင်ကိုဗစ်တည်ပြလူနာနယ်ထိတွေ့တဲ့သူတွေကသာထိန်းချုပ်နိုင်တဲ့အခြေအနေသာရှိနေသေးတယ်လို့ဆိုပါတယ် အခုကနိုင်ငံရေးပါတီဝင် ਆਂ သူတွေရဲ့လူကြီး50ချက်ပို့ပြီးအဟားပြားလှက်လှယ်မှုတွေကိုညိနှိုင်းဆောင်ရွက်ပေးနေပြီးလက်မခံရင်တတ်ဆိုင်ရာဥပဒေတိုင်းလုံးဆောင်သွားဖို့စီစဉ်ထားတယ်လို့ဆိုပါတယ်ကျွန်တော်တို့ကရွေးကောက်ပွဲကော်မရှင်က50ခုထဲမှာပို့စီပဲဆိုတဲ့ဟာကိုသူကထုတ်ပြန်ထားတော့ကျွန်တော်တို့က သူတို့ကိုဒါတော့ຄວဲပြော်မလုပ်ပြော်သူတို့လည်းနှိမ့်နိုင်တဲ့အစီအစဉ်ပြည်ဆောင်သူတို့လည်းဆက်ပွဲထိုက်တာဟုတ်ဟိုသူကတော့ဟို90ဦးထက်ပိုလို့ရှိရင်သက်ဆိုင်ရာဒေသရဲ့ဥပဒေအရရေးအီဆောင်ရပါဆိုတဲ့အတွက်သူဒေတာထုတ်ပြန်တာတည်းအားနဲ့ပြန်ပြီးတော့ကျွန်တော်တို့အသွားပါပို့ကိုဗစ်ကာလမှာနိုင်ငံရေးပါတီဝန်ထမ်းတွေအနေနဲ့မဲဆွယ်စည်းရုံးခြင်းဆင်းရမှာတတ်မှတ်ထားတဲ့ညွန်ချားချက်ဒိုင်လိုက်နာကြဖို့နဲ့အလို့လှုံ့ဆောင်ရမှာ social distance ရဲ့အတိုင်းလူကြီး90ထက်မပိုအောင်လှုံ့ဆောင်ဖို့ကော်မရှင်ကအောက်တိုဘာ30နေ့မှာထုတ်ပြန်ထားတာပါ ထုတ်ပြန်ထားတဲ့ညွန်ကြားချက်မှလိုက်နိုင်ရင်တည်စဲဥတွေနဲ့အေးအေးဥခံရနိုင်တယ်လို့ဆိုထားပါတယ်ကျွန်တော်ဇော်လွင်ထပ်ပါ